雷暴的就是啥啥啥的没得老总天马的你来了呢天马都几把大家你们谁到你没得你啊不敢没有啊你养这都好比啊叫你的你应该要到的时候你记得上门呢妈的你没有哎呦叫你妈这累啊你嗯 OK 哎呦啥到时候边叫你妈这一百块哎呦叫米线吗先米线妈的米线看打一下叫你等等心情就不好嘞叫你等一下就发现了挂挂到这里上去马上的米奇香烤碎香烤碎的样子哦啥简单啊请烂掉吧喂这都假装大屁股的衣服的这都轻易做到的后面哎这好比这都哈喽这都干嘛呢มงเพ็ดแท้เจ้าดิมงเพ็ดก็เจ้าดิยางโกมงเพ็ดหมดมันเนี่ยนี่มาล่ะจ๋าสิเราตะบักโก3ฉิ่งบ่เจ้าก้าเนี่ยดาลาดิปุ๊ดอ่ะเออเราดิบามงเพ็ดนี่โหเราอีตั๋วอ๋อเราดิมาแท้มาเย็นนี้นี่เนี่ยใส่ไปอ่ะมั้ยเออเราดิมาใส่ไปอ่ะมั้ยเออมงเพ็ดดิเราดิมาลูตั๋วอ๋อบ่เนาะเราอะไรนี่嗯这个蒙贝大厦满了的蒙贝嘛高呢宝贝啊哎你知道吧贝贝宝贝就成家了的呀贝贝宝贝比较嘛成了高嘛的 OK 好比哎好比呀行吗两年嘛欠了哎好比呀北面包括这种微店的鸭子这种清楚的鸭子这种北面包这种北面包这种北面包这种嗯这种这种那就是花瓶花的鸭子下来咱们不要跟他比较的那么些好比这种这个蒙金都เราดีมั้ยมีปงซีนโนนี่โอเทอ่ะเนาะอย่าชอบเบบูเว่ยปงซีนจะจั่วจ้ะสั่นม้งเลยเจอจ้ะดังแม้จะเราก็สั่นม้งไม่ถูกเนาะถูกต้องสีมันท่าเลยลุกขึ้นมาอ๋อไอ้นี่ที่ปะไล่บ่าวเจอโหมาด่าถ่เปลี่ยนเนี่ยตาปิดตอกปิดเปลี่ยนเนี่ยวายบ่าวเนาะด่าจะเราโหมาซิเจออโซรมายอืมซินดีล่ะเปลี่ยนไม่เอามะล่ะโอเคฮอบี้ดีมั้ยจิเจอปงซีนโนยาวอีปงซีนโนนี่เจอเดี๋ยวมาเป้งะบิကျွန်တော်ဒီပင်းငပိကအဓိကအချက်ပဲပင်းငပိကကျွန်တော်ဒီမှာတွေ့ရပင်းငပိနဲ့တော့လို့မရကျွန်တော်ပင်းငပိမှာကုံကျန်းနေအမျိုးမျိုးရှိရပေါ့เนาะအကဲလေးလေးပင်ပင်ကြိုက်တယ်ဆိုရင်ပင်းငပိကိုများများထည့်ဖို့လိုတယ်လေးလေးပင်ပင်မကြိုက်ဘူးဆိုရင်ဒီတော့ဆိုရပါပြီပြီးရင်ကျွန်တော်ဒီမှာဒီကောင်လေးပေါ့ပင်းပင်ပေါ့လေးပင်းပင်ပေါ့ကအရွက်ကြိုက်တဲ့လူကပင်းပင်ပေါ့ကရှဲเออดาเลยเป็นแบบนี้เจ้าดิมาม้งจุ๊ดนี่ใช่มั้ยเออเจ้าดาดิม้งจุ๊ดสระเนาะโม้งจุ๊ดนี่ใช่มั้ยเออเจ้าจะทิ๊บปะเลยม้งจุ๊ดสระเจ้าดิมาดามัดแต่แม่จี้เนาะอีจาเว้ยพอล่ะพี่ดาดังนั้นကျွန်တော်တို့ကဂျုံကြောပေါ့နော်အကဲတကယ်ကျွန်တော်အဲ့ဒါမရှိဘူးဆိုရင်လုပ်မယ်ဒီကောင်ကမုန်းကျွတ်မုန်းကျွတ်ကျွန်တော်ကတော့သိမကြိုက်ဘူးဒါပေမဲ့သူ့အမေထဲမှာပါအောင်ထည့်ရမယ်ဟုတ်ပြီနော်ပြီးရင်နောက်တစ်ခုကျွန်တော်ဒီမှာအစိမ့်ပေါ့တော့ဒါလေးထည့်မယ်နော်ဟုတ်ပြီအကျက်လာတော့ရကျွန်တော်ဝိုင်းကဘယ်တော့စားချင်စာကောင်းသွားလဲဗျာအနားတော့မှာရှဲအပြင်ကျွန်တော်ဒီမှာအချို့မဟုတ်တန်စေးလုံမေးပေါ့နော်အများကြီးလည်းထည့်လို့မကောင်းဘူး
တဲ့ပါပါပဲဝပစ်ဒီလားကျွန်မများအိမ်ပါပြတယ်ဒီစားမယ်ရေငတ်မယ်ဒါပေမဲ့စားလို့တော့ကောင်းသွားတာပေါ့ညာနော်ဟုတ်ပြီအားပြီးရင်ကျွန်တော်တော့ဘယ်လိုလုပ်မလဲကျွန်တော်ဒီမှာကျွန်တော်တခါလေးဂျုံလုံးတစ်ချက်ကျွန်တော်ဒီမှာဗျမန်းလေးမှာစင်ကျွန်တော်ဘွက်ဥနဲ့စားကြတယ်တကယ်ကျွန်တော်နဲ့လဲဆိုအရန်ကတ်တယ်အဲ့တော့ဒီမကန်နဲ့ဆောင်နေလဲဆိုဒီမှာပေါ့နော်ကျွန်တော်ဥပြချင်တာပါကျွန်တော်ကင်မရာမင်းကအရန်ကတ်တာတော့ဒီမှာကျွန်တော်ဥလေးတွေကြာနော်ကျွန်တော်ပြီးရင်ဒီကောင်အစီဖက်လေးတွေအဲ့တော့ကျွန်တော်ဒီကားရကြကျွန်တော်ပြတာဘူးဒီမှာရှိနေတာကမှတောင်းတယ်အဲ့တော့ဗျာတကယ်ကျွန်တော်ဥလေးပိုင်းချိန်တယ်ဆိုရင်ဥလေးတွေဒီလေးချက်ဒီလေးချက်ဒါမဲ့ကျွန်တော်ဥမကြိုက်ဘူးကျွန်တော်အစီဖက်ကြိုက်တယ်အဲ့တော့ကျောင်းဒီမှာဘာအစီအစီလေးမယ်ပါလိမယ်ကျွန်တော်စားမဲ့ဟာလေးပေါ့နော်တခါတည်းလှုပ်ရှုပ်တဲ့ခါကျရင်ကျွန်တော်ကအဲ့လိုအစီအစီတူပြီးတော့လိထားရတယ်ရှိရရှိတယ်ဒီလိုမျိုးပေါ့ပွဲများတဲ့ခါကျတော့အဲ့ကျတော့ဘယ်လိုဖြစ်လဲဆိုတော့ဒီလိထားတဲ့အသားတစ်ခုကဒီအငွေ့ပေါ့နော်ပေါင်းထားတဲ့ခါနောက်တယ်လဲဆိုမမြင်အောင်ဖြစ်တယ်နောက်တယ်လဲဆိုပေါင်းထားတဲ့ခါပေါင်းထားတဲ့ခါကျတော့ဒီမှာအပူမူကြီးလေးနဲ့ပေါ့တွေ့အသားရဲ့အရသာလေးတွေထွက်တယ်ဒီလိုမျိုးကြာနည်းနည်းထောက်သွားတတ်တော့ကျွန်တော်ကဒီကောင်မဖြစ်ဘူးအဲ့တော့ကျွန်တော်ဒီမှာလောလောလတ်လတ်ကျွန်တော်အသားကိုကြည့်မယ်အဲ့တော့ဒီကောင်ဆိုအသားလုံးအဲ့တော့ကျွန်တော်ပေါ့စီတို့အသားပေါင်းတို့အဲ့လိုမျိုးပေါ့နော်ကျွန်တော်အသားဆိုတော့အဲ့လိုလိရဲမှာကျွန်တော်အမေပြုတ်တွေပါလို့ဆိုရင်လည်းအဲ့လိုပဲကျွန်တော်အာအာစားမဲ့ပွဲတော့ကိုကျွန်တော်အစားခံနေပြမှာသိရပါပေါ့နော်အဲ့လိုမျိုးပဲဒါအခုမြင်အောင်ပြရင်ကျွန်တော်လည်းသိရတာ Okay ဟုတ်ပြီနော်ဒါဇာမုံပြင်းနေရသည်အာ Peace မန္တလေးရတာမန္တလေးမြင်းရှိဆိုင်တကယ်ချင်းအောက်မှာပြလိုက်ဆိုင်းမိုးလေးပြလိုက် Okay တော့Okay ဟုတ်ပြီအမှတ်30ကိုယတနာလန်းကြိုက်ကစံရောက်ကဘာမှရှိရနော်ဒါစားလို့ရတယ်ဒါမှမဟုတ်ကိုစားမုံတကယ်ချင်းနေကိုစားမုံပြင်ပေးရမှာစားခြင်းလဲဆိုလာခဲ့နော်ဦးဆုံးနဲ့စားမလားအစီအခေါင်းနဲ့စားမလားအသားနဲ့စားမလားစုံရရနော်ဒီကောင်တို့အသားလေးOkay ဒါဆိုရသွားပြီလားအဲ့ဘလောက်တော့ကောင်းမလဲဆိုဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာဒီငူသီးကကျွန်တော်နည်းနည်းရရငူသီးမဟုတ်ဘူးနော်ကျွန်တော်သူများကြီးပြောပြောနေတဲ့ကလော်ဆိုတာဒီကောင်ရဲ့ဆယ်ပုံပုံတဘောလောက်တော့မရှိဘူးနော်တကယ်ချင်းတို့အဆက်ကြိုက်ပါလေဆိုတဲ့လူတွေဒီတော့ရောက်ဆိုရင်ဒီလားတခါလေးပွဲပြီးမီးစီဖြစ်တာနောက်နောက်နေဆိုအရင်မကန်နဲ့နောက်နေဆိုโอเคနော်ကျွန်တော်ဒီမှာအာအဆက်ကပုံမှန်လေးပဲဆိုရင်ကျွန်တော်ဒါဒီတော့ပဲထည့်တယ်နီးကျွန်တော်ဒီမှာကြည့် 1 ကလည်းလှတော့မယ်ဖြစ်လားပြင်သားလေးကလည်းလှတော့မယ်ပြီးရင်တော့ကျွန်တော်စီဝါလေးစီမွေးတတ်တယ်ကွာပေါ့နော်ကျွန်တော်စီချက်တော့စားဘူးကြမှာပေါ့ဒီချက်တော့ဒီဒါဆိုရင်ဘလော့ကောင်းသွားလေရာဘာကျွန်တော်ကတန်းနိုင်အောင်မယ်ဟိုဘီအဲ့တော့ကျွန်တော်ဒီမှာဒီဆိုင်ကိုကျွန်တော်တို့မနေ့6နာရီဆိုရင်ဒါစားလို့ရတယ်ကျွန်တော်ရန်ကင်းလမ်းဆုံမှတ်တိုင်ပေါ့ညာလမ်းမှတ်တိုင်ဒီအိမ်နံပါတ်30ကွန်ရတနာလမ်းစိတ်ကစံရတော့ဘဟန်းမှာရှိရနော်အဲ့တော့ဘလောက်တောင်ကောင်းလဲဒီမှာလာကြည့်ပါဦးများ။ဟာ။ဒီကနေဟင်းကိုသွားလို့လဲ။အဲ့တော့ဟုတ်ပြီ။ကျင်းရုံပေါ့နော်။ဒီဟင်းရုံလေးကိုကျွန်တော်ဒီမှာကျွန်တော်ဒီမှာဒီထဲကိုကြည့်တိုင်းကျွန်တော်ဒီမှာကြည့်။ကျင်းရုံဝယ်ရုံပေါ့နော်။ကျွန်တော်ဒီမှာကြည့်ရင်ကြည့်။ခုဒီမှာကြည့်ကျွန်တော်ပြထားတွေ့လား။ရိုးလေးတွေ့လား။အော်ရိုးလေးနဲ့ဘလောက်ကောင်းနေလဲကွာ။ကျွန်တော်စွတ်ပြုတ်တပွဲပါပဲ။ကျွန်တော်တိုတန်းလာတာသွားပြောစွတ်ပြုတ်တောင်းနေရမလို့ကျွန်တော်ဒီမှာပြုတ်ထားတဲ့အသားတွေ။ဒါမနဲ့၄ငင်းနဲ့ပြုတ်ထားတဲ့အသားတွေဘလောက်ဟာလားဖြစ်တယ်ဆိုတော့ဟုတ်ပြီဒါလေးရတာရှိတော့ကျွန်တော်ဒီမှာအဆင်းကျင်နေတာထဲလိုက်အဆင်းကကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲကျွတ်လို့ကျွတ်နေနေအဲ့ဒါပြီးရင်တော့နည်းနည်းလေးတော့အောင်ကျွန်တော်ဒီမှာပဲကတိကိုထည့်လိုက်ဒါချင်းအမတန်မှအကောင်းပါနော်
야? 야? 오케이. 지금 말이야. 따다. 따라요, 뭐, 따다.